ဒီကီးဘုတ်ခလုတ်ကိုနှိပ်လိုက်တိုင်းအောက်ကအလုတ်သမားလေးတွေဟာထိုင်ထလုတ်ကြရပါတယ်ဒါဟာသူတို့ရဲ့အလုပ်ပါဒါပေမဲ့စိတ်မကောင်းစရာကတော့ဒီကီးဘုတ်ပိုင်ရှင်ဟာတနေ့ကို10နှစ်နာရီကြာ live နဲ့ gaming စထွင်မှာတယောက်ဖြစ်နေတာပါဒါကြောင့်ကီးဘုတ်လေးမှာအနားယူချိန်ဆိုတာမရှိတလောက်ပါပဲ WA နဲ့ဒီခလုတ်တွေအောက်ကအလုတ်သမားလေးတွေဆိုရင်ရေတောက်ဖို့တောင်အချိန်မရှိပဲတနေ့ကိုထိုင်ထချိန်ပေါင်းထောင်ချီလုံးနေကြရပါတယ်အဲရိုကီတွေကတော့အမြဲတမ်းဖိနှိပ်ခံထားရတာကြောင့်အဲ့ဒီကအလုတ်သမားကတော့လမ်းလျှောက်ဆက်ပေါ်မှာပဲအလုပ်လုပ်နေရရှာတယ်တချို့ကလုတ်တွေကတော့တိတ်မတုံးရပေမဲ့တုံးတဲ့အခါကျရင်အားပြင်းပြင်းနဲ့အထုခံရတတ်ပါတယ်ဒါကြောင့်အော့ကီအောက်ကအလုတ်သမားကတော့အသက်ဆက်ဖို့အတွက်စေဝါတွေကိုပဲအားကိုးနေရတဲ့တစ်ဖက်မှာလည်းတိတ်မတုံးရတဲ့တခြားကလုတ်တွေကအလုတ်သမားတွေကတော့ဘေးကနေအားပေးနေကြတာပေါ့ဒါပေမဲ့ fashion ရိုးကအလုတ်သမားတွေကတော့အပီးပိုင်အားလက်ရခံစားနေကြတယ်လို့ပါပဲ F1 ကနေ F2 အထိအလုတ်သမားတွေဟာပေါ့ပေါ့ပါပါနဲ့အေးအေးဆေးဆေးနေထိုင်ကြပါတယ် boss နဲ့စက်ခရောလောကလုတ်တွေအောက်ကအလုတ်သမားတွေဆိုရင်အလုံးမလုံးရလုံးလို့ဘိုက်တွေတောင်ထွက်နေလာပြီးသူတို့ကတော့တနေ့ကုန်နေနေတာခံယူရင်းဝိုင်းတောက်ပြီးအနားယူနေကြတာပါအဲ့ဒီလိုနဲ့တနေ့မှာတော့စထွင်မာရဲ့ရေးစားကရုတ်တရက်အခန်းထဲဝင်လာပါတယ်သူလည်းပြပြတလဲနဲ့ဝင်းဒိုးချင်းဖို့အတွက်အော့နဲ့တပ်ကိုအတင်းနှိပ်လိုက်တော့တာပဲအဲ့ဒီအချိန်မှာအလုတ်သမားလေးတွေအားလုံးတုံခနဲ့ဖြစ်သွားကြတယ်ဘာလို့လဲဆိုတော့ရုတ်တရက်အပြင်းထန်နှိပ်လိုက်တဲ့တန်းကိုတန်ရာရနေတဲ့တပ်ကီအလုတ်သမားလေးကမခံနိုင်တော့ပဲထာဝရအိပ်ပျော်သွားခဲ့လို့ပါတခြားကီးဘုတ်အလုတ်သမားတွေကသူ့အတွက်စိတ်မကောင်းဖြစ်နေကြပေမဲ့စထွင်မာကတော့ကီးဘုတ်အညံ့စားမို့လို့ဆိုပြီးအမိုက်ပုံးငယ်ကိုလစ်ပစ်လိုက်ပါတော့တယ်